明了吗？老板没事，我忘记了关心。阿拉没明了吗？你妈那边啊，然后去卡路口哎，卡卡，以前侬啊，福州家来卢开户哎，那他们啊，三不三啊，罗里家到一帮了，他们的 Mr. Hot Hot Boy 啥呀？以前我那没见，以前 Hot 片呢啊，阿那卡嘞，底下脚步声呢，底下就路标么嘞，穿接的富人，以前我三不着，以前我一在这片里玩，哎，我比较急啊嘞，看那嘟嘟底下那嘛，巴黎西耶，不如三到底啊，不如刚来时候，吃了看那来滴滴来呀喏。ใส่มาสูรุษีตู้เย่ทุกชาติค่ะผ่านเลสโรจอตัวที่ยาตาหน้ามิวสีตัวโชว์เนี่ยเสร็จบ่เนาะทำเป็นแม่ตัวที่โชว์มาจ้าเราตัวแต่ช้าฮอปป์ใส่ในลมิวที่ยาไม่ดูบ่เนาะตัวผิวยาวบ่เนาะที่ข้ามิ้นแล้วก็โรลิโอลูบิอัมเลยตัวชิบูกางเลยกว่าชิบูกางเลยสุราลีมีแต่หนวดหนูลีลูลูทอฟเฟอร์ผิวราลีลูลูอัลลูลีบ่ได้จ้าเสร็จเลยบ่เนาะแล้วว่ายาตาเราค่ะขนาดนี้ซาจิค่ะจะมาบริจาคดิวเชอร์ลูบิบ่ไหมทำเป็นเปลี่ยวใจม
ู้ยจอเป็นบ่เนาะจอเป็นอมิวบ้างจะยาจ่วงชีข้าลงไม่จงูกะดีข้าปมไปซ้ำนี่จะพ่อใส่โซเชียลแต่เราไม่เงาเลยกูอากาดีข้าดีมาเทมีอาซาปลาดีบลูบอยอมเลยตัวจอเป็นนี่บ่เนาะอะไรกันอมิวบ้างจะยาจ่วงโซเชียลตัวดีลงว่าสิ่งใจช้อยส์ไหนไหมอ๋อน้องว่าสุริเกลี่ဆိုလို့ရှင်ဒီဆိုင်နဲ့ထားချင်မှာမို့တော့ဒီကတော့အစ္စမ်ဘယ်ကိုခလို့မျိုးပေါ့နော်အာပြီးတော့ဒီဆိုင်မှာဆိုလို့ရှင်သူ့ရဲ့ထူခြားချက်ကနောက်တစ်ခုကဘာလဲဆိုတော့သူကအချုံမို့လုံးဝမသုံးပါဘူးဒီအချုံမို့မသုံးတာကကြတော့ဒါလူဟိုဘယ်လိုပြောရမလဲတက်ငယ်တက်ကြီးတက်လက်အကုန်လုံးပေါ့နော်ဒါကျမရင်းနဲ့ညင်ညွတ်တာလည်းဖြစ်တယ်အဲ့တော့ဒါခါတော့ဒီဆိုင်ရဆိုလို့ရှင်လုံးဝကျမရင်းနဲ့လည်းလုံးဝ fair ဖြစ်ပါတယ်ကျမရင်းကိုလည်းဒါဆိုင်ပိုင်ရှင်ကြီးကအစားအထူးဂရုစိုက်တယ်ဆိုတဲ့သဘောပေါ့နော်ခါတော့အဲ့လိုအသေးစိတ်လေးကအစားလိုက်ပြီးတော့လေးလာတာဆိုအရင်ကသဘောကျနေလို့ဖြစ်ပါတယ်အဲ့တော့ခါတော့ဒီအစားတောက်တွေစပြီးတော့မှလိုက်ကြရမယ်နော်အာဒါကြတော့အချင်းဆက်တာပေါ့နော်အချင်းဆက်တာဆိုတော့ तू ကဒီမှာကအမျိုးစုံရှိရယ်ကွာတချို့တွေကြတော့အရွယ်မကြိုက်တဲ့သူကြတော့အရွယ်မထည့်ရမျိုးတွေရှိရယ်အချင်းမကြိုက်တာအငယ်မကြိုက်တာဆိုတော့မထည့်ရဒါပေမဲ့ခါကြောက်အကုံစားရယ်အကုံစားတော့ကြတော့ challenge အနေနဲ့ပေါ့နော်အကုံလုံးကိုထည့်ကြည့်လိုက်မယ်ပြီးရင်ဘယ်လိုရလာထွက်လာမလဲဆိုတော့ပိတ်တဲ့ G နဲ့တူတူခါ taste လုပ်ကြည့်မယ်ကွာအဲ့တော့ခါစားထည့်လိုက်တော့မယ်နော်ว่าลิดีมาဆိုလို့ရှင်ตัวซอสကဘယ်လောက်ဆောင်လဲဆိုတော့လीซอสဒီတန်ကိုပဲ तू อ่ะဒီ3မျိုးလောက်ရှိရယ်ကွာအဲ့တော့ကျတော့ကိုကဘယ်ซอสကကိုနဲ့ပို့ပြီးတော့ match ဖြစ်လဲဆိုတာကိုကိုကတစ်ခါတော့ဆိုင်ဘူးရယ်ဆိုလို့ရှင်ပို့ပြီးတော့တည်သွားမှာပေါ့เนาะအဲ့တော့ဒါမဲ့ခါကျတော့အခုခုနပြောပြောပဲအကုန်လုံးထည့်ကြည့်လိုက်မယ်ပြီးရင်ဘယ်လို taste ထွက်လာမလဲဆိုတာကိုအားလုံးနဲ့တူတူလိုက်ပြီးတော့စောင့်ကြည့်လိုက်ရအောင်เนาะခုခါရှင်လင်းဆက်ပြီးသွားပြီပြီးတော့ခမှားထားတဲ့ဒီစားမယ့်အစားအစာတွေလည်းအကုန်ရပြီဆိုတော့ခအရင်ကဘိုက်စာနေပါပြီဒါပေမဲ့မစားခင်မှာဒီဆိုင်ကဒီပင်လယ်စာအကြောင်းလေးခနေနေတော့ရှင်းပြခြင်းနဲ့ရှင်းပြခြင်းနဲ့ဆိုတာကတော့ဘလို့လဲဆိုတော့ဒီရာဆိုလို့ရှိရင်တော့ကြောက်ပစုံတော့ကြောက်ပစုံအကဲခအခုမှားလိုက်ပြီဆိုလို့ရှိရင်တော့ဒီမှာပင်လယ်စာတွေကိုတော့ဒီမှာကန်တဲ့အရာမွေးထားပြီးသားမွေးထားပြီးသားမှာတော့ glass ဆက်လုပ်ပြီးရပါဘောနော်အဲ့လိုဆိုတော့ခတော့လုံးဝဘလို့ပြောမလဲ fresh ဖြစ်အရင် fresh ဖြစ်ပြီးတော့အရင် glass ဆက်စားလို့ကြောက်ရှာမှာပို့ပြီးရစာဆွဲဆွဲမှာပေါ့နော်အဲ့ဒါရေပြီးတော့ကြတော့ဒီခအစားတောက်လေးနည်းနည်းရှင်းပြပေးမယ်။ဒါကကြတော့သူကအမေသားအမေသားမှတည်ကြည့်လိုက်တော့လုံးဝတော့ခတစ်ခါမှမမြင်ဘူးလုံးဝလို့လောက်ထားတာလေလုံးဝကက်ချက်ပြီးတော့လုံးဝပါလောလောလေးနဲ့တော်တော်လေးမိုက်ပါရဲ့။ပြီးတော့ဒါဆိုလို့ရှိရင်သူကမုံလာဥဖြူမုံလာဥဖြူကြည့်လိုက်ပုံပေါ်တော့လည်းချစ်စရာလေးအရင်လုတ်တဲ့ခါဆိုရင်အိမ်မလေးတဲ့မှာလှဲပြီးထည့်လိုက်တာပဲအိမ်မတည့်မှာစားရပြီးတော့ဒါမဲ့လေအဲ့ဒါကြောင့်ပစံနေဝင်သွားရတာပဲရှိရလေအဲ့တော့ကြတော့ဒီမှာကြတော့ဟိုလက်လက်ပပလေးစိတ်ချမ်းသာပါတော့ပြဒါကြောက်ပစုံကြောက်ပစုံလည်းအကြီးပဲအရမ်းမိုက်တယ်ငါဆိုလို့ရှိရင် तू ကဒီလိုပဲခုနကပြောလို့ပဲ तू ဒီမှာကန်နဲ့မွေးထားပြီးသားအဲ့ဒါအောင်မှာပြီးတော့ तू ကလက်လက်ဆက်ဆက်ပေါ့နော်ခါတော့မှားပြီဆိုလို့ရှိရင်ချက်ချင်းလက်လက်ဆက်ဆက်လုပ်ပြီးရဲ့အဲ့လိုမျိုးပေါ့ပြီးတော့ဂျာရရောအတီးအရွက်တွေပေါ့နော်ပြီးတော့ခါသဘောကြဒီမှာခါဝတ်တုံအရန်ကြိုက်တော့လေ
ဒီမှာဝတ်တုံခအရန်ကိုညစီကြတယ်ချစ်စရာလေးနော်အရန်ချို့ဖို့ကောင်းတယ်အဲ့တော့ခါတော့စပြီးတော့စားလိုက်ကြမယ်အာစားလိုက်ကြမယ်ဆိုတော့ကြတော့ဒီမှာခင်းရလဲအေးရလဲပွက်နေပြီဆိုတော့ခါစပြီးတော့ topping လေးတွေစပြီးတော့ထည့်လိုက်တော့မယ်နော်ခါဒီအမဲသားလေးစားထည့်လိုက်မယ်ဘာဖြစ်လို့လဲဆိုတော့အမဲသားလေးကဟိုအသားလေးဖြစ်တော့ပို့ပြီးတော့ချက်ဖို့လိုတော့လေဒါလေးစားထည့်လိုက်မယ်နော်โอ้อตาเนี่ยอจีเว้ยติล่ะแกปริตติจีคูคะเลยซ่าร่มเลยสู่กามาคุณคะว่าอ้งนอกแท้ไม่รู้ส่วนหลุดดีอ่ะดีเวทาบ่เนาะดีอโกอ่ะลาเปียวเลยตัวดีไอ้แท้โลไม่เอาบ่เนาะจี๋ตัวมาสู่รู้ส่วนตัวดีสกาลีนักคู่ข้าวลาภิ้วไปเหยกว่าภิ้วคะลุยตลอดฉิดตัวอ่ะฉิดตัวเลยสู่อ่ะดิบ่รู้บอกมั้ยดีคะรู้ปုံมันซ้านี่จะฮอบบอร์ไซมาหลุမျိုးดีไม่ตู่บ่เนาะเวซามูว่าซ่าดีคัสตอมเมอร์ริโหดูอะเต้ใส่ไล่จีคัสตอมเมอร์ริบ่าลงนี่เยบ่รู้ฮิมวยแท้นี่เยอะอะไรอ่ะซ่าตรุเยดีเซอร์วิสก็ยังก้าวมาเยยังก้าวเลยสู่จะคะลงว่า 100% recommend ไปว่าရှင်เออคะดีสกาลีเด้มาเวดูว่าอ้งนอกกูซ่าပြီးတော့แท้ไล่มั้ยบ่เนาะแท้ไล่มั้ยสู่တော့โอเคตัดติลูลีตรงๆๆๆเนี่ยนี่ตะคู่สีขาแท้ได้มั้ยโอเคเออค่ะคู่ซ่าไปแล้วค่ะซ่าขึ้นหน่อยได้อะกลงส่งไปแล้วแท้ไปเลยสรแล้วค่ะซ่าไปแล้วซ่าไล่ป่าวมั้ยရှင่老公，哈，看我们阿姨在那排队嘞，都要等来，困难嘞，哎呀，啥讲我了嘞，困难。တို့စားနေဆုံးရေမြန်မာပြည်တိချာမရှင်းပြလိုက်အောင်ရှင်းပြအောင်မယ်ရှင်းပြအောင်မယ်ဆိုတာလေခုနကမှဒီကဆိုင်ရဒီမန်နေဂျာဖြတ်သွားတော့ကျွန်တော်နည်းနည်းလေးလက်တူပြီးခေါ်လိုက်တာအကူကြီးပေါ့နော်ဒီဟာလေးတစ်ချက်လောက်ဒီဟင်းရီနာမည်လေးမသိမနဲ့စားနေရကျွန်မခါဒီဟာကျွန်တော်တော့နှစ်မျိုးရှိတယ်တော့ဒီဆိုင်မှာကဟင်းရီရတာနှစ်မျိုးပဲနှစ်မျိုးကဒါကျတော့မာလာတုံရန်ဆုပ်ပေါ့နော်ဒါကျတော့ collagen ဆုပ်တော့မာလာတုံရန်ဆုပ်ဆိုတဲ့အတိုင်းတော့ဒီရဲ့မာလာတုံရန်ထဲမှာအထုပ်ရတာပါတယ်တော့အဲ့လိုခါတော့မာလာရှန်ကောစားနေရဲ့အဲ့ရတာမျိုးပေါ့နော်မာလာရှန်ကောအရသာလိုမျိုးပဲတော့အဲ့လိုထုံရတာလေးပါတယ်ပြီးတော့မာလာကြိုက်တဲ့သူတွေဆိုလို့ရှိရင်ဒါလေးကပို့ပြီးတော့ใช่มาป่ะเนาะถ้าจ้ะรอจ้ะอโชเลยဖြစ်တယ်ตัวนามไอ้ไคอลลาเจนซุปป่ะเนาะคอลลาเจนซุปဆိုတော့ตัวอาชีอောင်เนี่ยပြောตัวถ้าจ๊ะจ๊ะကိုတိချာပေါင်းပြီးတော့ပြုတ်ထားတာဆိုတော့ตัวจ๊ะပေါင်းရေပုံစံမျိုးป่ะเนาะအရာဓာလေးပါတော်လေးရလာရှိရယ်လုံးဝအချို့မမထည့်တာတော့တော်တော်ကောင်းတယ်ခါလေတော်တော်ကိုကြိုက်တယ်နောက်တစ်ခါလေဒီဆောင်ထပ်လာအောင်မယ်ထပ်လာအောင်မယ်ဆိုတော့လုံးဝတကယ်ဟိုနမဲကြီးနေရလဲမပြောနဲ့ป่ะเนาะတော်တော်လေးကိုဒီပင်လေစားရရအစာတေချာလေးကိုအလုံးဝလလက်ဆက်ဆက်လုပ်ပေးရတယ်ဒီအရာသာဟင်းအရာသာနှမျိုးလေးရှိအောင်မနှမျိုးလုံးကလုံးဝအရန်ကောင်းနေတာရယ်ဆိုတော့ဒါလုံးဝကိုပြည့်စုံပါရယ်ပျော်ခါဆိုလို့ရှိရင်ပြန်တော့မပြောင်းကြည့်သေးဘူးပရိသတ်ကြီးတို့လည်းဒီမစ္စတာဟော့ဆိုတဲ့ဆိုင်ကိုခါလာခဲ့ဖို့ဖိတ်ခေါ်ပါရယ်ပြီးတော့ကျွန်တော်လာလဲလာစေချင်တယ်ဘာလို့လဲဆိုတော့ဒီလူမျိုးဆိုင်ရလေးဒီခါညီမနိုင်ငံမှာဆိုတော့ရှင်ဒါအခုခါပထမဆုံးတွေ့ဘူးတာပေါ့နော်အဲ့တော့ကြာလုံးဝဒီ Chinese အစားစားကြိုက်တဲ့သူတွေပင်လယ်စားကြိုက်တဲ့သူတွေပင်လယ်စားလက်လက်ဆက်ဆက်စားချင်တဲ့သူတွေကဒီ Mr. Hot Hot Pot ဆိုင်ကိုလာခဲ့ဖို့ခါဖိတ်ခေါ်ပါရယ်ပြီးတော့ဒီ Mr. Hot Hot Pot ဆိုင်ဆိုလို့ရှင်ရ35လမ်းလမ်း60တောင်းကော်နာမှာရှိပါရယ်ရှင်အဲ့တော့ဒီခါတော့ဒီဆိုင်ကိုပရိသတ်ကြီးအားလုံးကိုလာပြီးတော့လည်းစားစီခြင်းနဲ့ဒါလည်းလာခဲ့ဖို့ခါကခေါ်လိုက်ပါတယ်မပြန်ခင်မှာခါတစ်ခုပြောချင်တာကတော့ဒီမှာ family လိုက်လာမယ်ဆိုလို့ရှိရင်ကိုစီမှာကလေးလေးတွေတသားလေးမိမိလေးပါမယ်ဆိုလို့ရှိရင်အဲ့လိုထိုင်ရမှာစိတ်မပူနဲ့ပေါ့နော်ဒီမှာဒီဆိုင်ကပေါ့နော်ဒီမှာ
ကလေးလေးဒီမှာစော့ဖို့အတွက်လည်းဒီ area တစ်ခုလေးကိုတေချာပြင်ဆင်ပေးထားရဲ့ပြီးတော့ကျတော့စိုင်းမှာဓာတ်ပုံလေးလေးရိုက်ဖို့အတွက်လည်းတော်မီလေးကွာလို့ bling bling လေးနဲ့ရန်ချစ်မှုကောင်းတယ်ပေါ့ခါလည်းအခုဓာတ်ပုံတွေတောင်းဝန်းစားပါတယ်ဆိုတော့ကျတော့အစားကလည်းတလိုင်းဓာတ်ပုံတွေတောင်းလည်းတလိုင်းဆိုတော့ကျတော့ဒါခါတော့ design အရင် OK သွားတယ်